အမီကိုစတိုရီပရိသတ်ချင်းမင်္ဂလာပါဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမောင်ညိုမိုင်းတန်လေးရှိသားတဲ့ငါပြည့်စည်ပြန်ပေးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ထုံးမြရာဒိုင်နာကားမောင်းတဲ့ driver တယောက်ဖြစ်တယ်တနေ့တော့အခါသူဟာကြွေပြားစီကြောက်ပြားတစ်ချက်ကိုတာကေတာရှိနေရုံကားနဲ့တည်ယူလာတယ်ကြောက်ပြားမှာအရွှေ3ပေအလျား2ပေခန့်ရှိပြီးအပေါ်မှာအယောင်တောက်ပတဲ့ကြွေပြားအကောင်စားကိုအကွက်ဖော်ပြီးစီထားတာ၎င်းကြောက်ပြားကိုသူ့မိမမက်ခင်ရွှေမြင်တော့ဘာလုပ်ဖို့လဲလို့မေးလိုက်တယ်အဝိရှော်ကြောက်ပြားလုံးမလို့လေဟာမကောင်းလားကောင်းပါလေအဖိုးရံကြီးပဲရှင့်ကိုဒါဘသူပေးလိုက်တာလဲကန်ထရိုက်တယောက်အဆောက်အအုံဖြတ်လို့တောင်းယူလာတာအဲ့ဒါနဲ့၎င်းကြွေပြားစီကြောက်ပြားကိုရေချိုးတဲ့ရေစီအနေမှာနေရာချလိုက်ပြီးရေချိုးအဝိရှော်ခြင်းကိစ္စကိုစတင်ပြုလုပ်ခဲ့ကြတယ်ထူဆန်းတာတကောင်ရံကိုရောက်တဲ့အခါမခင်ရွှေတို့အိမ်မှာမွေးထားတဲ့ခွေးနဲ့ကြီးအောင်နှက်ဟာမအော်ဆက်ဘူးအတန်ရှိနေဥတော်တယ်။ဥတမြဆွဆွဲငငယ်နဲ့မကြာခဏဥတာဖြစ်တယ်။သူ့ဥပေါ်မှာမကောင်းဆိုးဝါးတွေကိုမြင်လို့ဥတဲ့အတန်မျိုးဖြစ်တာကြောင့်မခင်ရွှေရောကိုထွန်းမြိုင်မှာအိယာနိုးလာကြတယ်။မကြာခင်သူ့တို့တမီလေးကြည်ပြမြိုင်လဲလမ်းရွေနိုးလာတယ်။အဲ့ဒါနဲ့ဆူဆူဆက်ဆက်နိုင်လာတဲ့မခင်ရွှေဟာအိယာထားပြီးလက်နှိတ်တမီယူပြီးခွေးရှိအောင်မီးရောင်နဲ့ထိုးကြည့်လိုက်တဲ့အခါအောင်နှက်ကြီးဟာသူ့ယောက်ျားထုံးမြိုင်မနက်ကရှူလာတဲ့ကြွေပြားစီအဝိရှော်ကောင်ကြောက်ပြားပေါ်မှာငုတ်တုတ်ထိုင်နေခြံဝါအောင်မျက်နှာမူပြီးအားရပါရဦးနေအောင်တွေးလိုက်ရတယ်။အိမ်နောက်အိမ်ပေါ်မှာတွေးလိုက်ရတဲ့တနခါတော့အဟောင်းနဲ့ကောက်ပေါက်လိုင်းမှာအောင်နဲ့ကြီးကြောက်ပြားပေါ်နေပြေးထွက်သွားလေ။ထိုးစက်နဲ့တိုက်ဆိုင်မှုတွေမှာအိမ်လောက်နဲ့မရက်သေး။နောက်နေ့မနက်ကိုရောက်တဲ့အခါဖြစ်စဉ်စံတကူမိသားစု၃ယောက်ကြုံရပြန်တယ်။မနေ့ကကြောက်ပြားပေါ်မှာရှော်လှန်ခဲ့တဲ့အင်ကြီးပစိုးတွေကိုဒီနေ့ဝတ်တဲ့အခါဝတ်ပြီးမကြခင်မှာပဲအသားအရည်ကြီးရားလာတယ်။တမီလောက်သူကကြောင်းဝပြန်လာတော့ဒီအင်းကြီးရားတယ်ဆိုလို့နောက်တထည်လဲပေးလာရတယ်။မခင်ရွှေကလည်းအသားတွေရှားလို့ကုတ်ရလုံးလာကြအောင်အရည်ပြားပေါ်မှာလက်သေးရအောင်ထင်းနေတယ်။သူမရဲ့ယောက်ျားထုံးမြိုင်ကားသွင်းပြီးပြန်ရောက်လာတော့လေ။ဒီနေ့တနေ့လုံးရားလိုက်တာခင်ရွှေရာကားမောင်းရတာထက်ကုတ်နေရတာအချိန်များနေတယ်။ဘသူများကားကောင်းတဲ့ခွေးလျားသေးမှုတွေဖြူးသွားလဲမသိဘူး။ဟင်ရှင်းလဲအသားတွေရားတယ်ဟုတ်လား။အေးဟာဒီအင်ကြီးကိုရေနွေးနဲ့ပြုတ်လျှော်လိုက်မခင်ရွှေကတိုက်ဆိုင်မှုတွေကြောင့်အံ့ဩပြီးဖျားတလိုက်တယ်စမလည်းတနေ့လုံးရှားလွန်းလို့ကုတ်လိုက်ရတာဒီမှာကြည့်တော့မခင်ရွှေကလက်မောင်းပေါ်ကကုတ်ရတွေကိုပြလိုက်တယ်တမီးလည်းအเจ้าမှာအသားတွေရတယ်အမေရဲ့ထုံးမြန်ကဘာမှမပြောဘဲထိုင်ရထားပြီးရေစီရှိရအောင်သွားပြီးရေတွေကိုတပုံးပုံးခတ်ချိုးဆက်ပြတိုက်လုပ်ပြီးအပူအပင်မရှိတယ်လို့အရေးမကြီးတယ်လို့တချင်းတော်អော်ပြီးសូនနေလိုက်တည်းတတိယမြောက်ဖြစ်စဉ်ကပို့ပြီးတုံလို့ဆရာကောင်းတယ်တညမခင်ရွှေအိမ်မဆန်းတစ်ခုမှတ်တယ်အိမ်မထဲမှာအသက်60ခန့်ရှိတဲ့အဖွားကိုတရားတွားလဲခေါခေါအသားကလည်းမဲမဲလူကပိန်ချောက်ချောက်ခါကန်ကန်စပင်ရှေယူဖားရချလို့အိမ်ထဲဝင်လာတယ်ခင်ရွှေကတခါမှမမြင်ဘူးလို့ဘာကိစ္စရှိလို့လဲအမေတို့လှမ်းမိလိုက်တော့ညီကိုပြောစရာရှိလို့ငါပစ္စည်းပြန်ပို့ပေးပါ၏အဲ့တော့ခင်ရွှေကအမေပစ္စည်းကျမတို့ကအမေဖတ်ပစ္စည်းများယူထားမိလို့လဲအမေရဲ့အမေကလည်းကျမမသိ။အော်ညီတို့ကယူတော့ကယူသွားပြီမှာခုမှမေ့ချင်အောင်မသိချင်အောင်စောင့်နေကြတကူ။ဒါဆိုလဲရပါတယ်။အဖွားကဒေါပွားသွားဟန်မျက်တထားနဲ့ခြာကနေလှည့်ထွက်သွားပြီ။ခြံဝါအယောင်မှာလှည့်ပြီးမျက်စောင်းတစ်ချက်ထိုးကြည့်သွားရ။အဖွားကမျက်နှာပေါ်ကြောက်စရာအတင်ကိုမြင်လိုက်ရပြီ။မခင်ရွှေလန့်အော်ပြီးအိယာနိုးခဲ့တယ်။ယောက်ျားလို့သူကဘာဖြစ်တာလဲလို့မေးတော့မခင်ရွှေကအတားကိုရှင်တက်ပြီးဒီအိမ်မက်အကြောင်းမိုးလင်းမှာပဲယောက်ျားဖြစ်သူပြောပြတော့မယ်လို့ဆုံးဖြတ်ပြီးတမင်းလောက်သူဖတ်ပြီးဖျားစာတွေစိတ်ကရွှုပ်ပြီးအိပ်ပစ်လိုက်တယ်မိုးလင်းတော့ယောက်ျားလောက်သူကအစောကြီးထပြီးကားအုံနာအိမ်ကိုထွက်သွားခဲ့တယ်အဲ့ဒါနဲ့တမီးကြောင်ပို့ဖို့ထမင်းဆိုင်အတွက်လမ်းထိပ်ဆေးလေးကိုဆွဲချင်းဆွဲပြီးထွက်ခဲ့လိုက်တယ်အိမ်မှာဒုတိယရန်ကြောင်သူတမီးလေးကိုထားနေကြတဲ့အတိုင်းအိမ်ဆောက်ထားခဲ့လိုက်တယ်ဟင်းဆက်စရာတွေကပြကြရဝဲပြီးအိမ်ပြန်လာတော့တမီးကရေချိုးနေတယ်အမေဆဆရောဘဝရေးတယောက်လာပါတယ်နာမည်လည်းမပြောတမီးလည်းတခါမှမမြင်ဘူးအသက်ကြီးကြီးခါကန်ကန်အသားမဲမဲတွားခေါခေါနဲ့မခင်ရွှေထူးထူးခြားခြားဖြစ်နေပြီမယ်ရှိမ့်မိလိုက်လို့တမီးလောက်တော့အလင်းစလုံးမေးလိုက်တယ်အဲ့ဒီဘဝရေးပြောသွားတယ်ဘဝရေးကောင်မလေးနင့်အဖေလိုက်ပြောလိုက်တယ်နင့်အဖေရှူသွားတယ်ငါပြစီအမြန်ပြန်လာဖို့ပါတဲ့အဲ့လိုပြောပြီးချက်ချင်းထွက်သွားတာပဲအလိုလေးမျက်စွာဗျာမခင်ရွှေတမီးစကားဆုံးတဲ့အခါကြောထဲမှာစက်သိန်းတွေဖြန်းခနဲထားပါပြီ။ခေါင်းနှစ်ပတ်တွေကြီးသွားခဲ့တယ်။
အဲ့နောက်တမီးကိုအိမ်ပေါ်အပြန်တန်းလို့ပြောပြီးအဝတ်နဲ့ရှီတော့ပေးလိုက်မခင်ရွှေကတမီးလို့သူလေးကိုအဝတ်နဲ့ပတ်ပြီးတင်းကျပ်စွာပွေဖက်ထားလိုက်တယ်သူမမျက်လုံးထဲမှာညအိမ်မက်ထဲမှာရောက်လာတဲ့အဖွားအိုကိုပြန်လည်မြင်အောင်မင်းအိမ်မက်ထဲမှာလည်းငါပစ္စည်းပြန်ပို့ပေးပါလို့လာပြောတယ်အဖွားအိုရဲ့ရုပ်တင်တဲ့တန်းနဲ့တမီးကိုယ်တိုင်ကြုံတွေ့ကြသေးခဲ့ရတယ်အဖွားအိုရဲ့အသွင်တဲ့တန်းတော့ဟာထတ်တူနေပါရှိနေပါလားထူးဆန်းလိုက်တာပြင်စမမျိုးဖြစ်စဉ်ကိုကြုံလိုက်ရတဲ့အခါမခင်ရွှေလိပ်ပြလွင့်မတတ်ဖြစ်သွားကြရတယ်။တမီးကြောင်းသွားပြီးရတော့သူမကလေးအဝိစားနဲ့လင်လုံးသူရဲ့ပစိုးအင်ကြီးတွေကိုကြွေပြားစီအဝိရှော့ကြောက်ပြားပေါ်မှာရှော့နေတာဖြစ်တယ်။ကြောက်ပြားပေါ်မှာညာတိုင်းတက်တက်ဥတဲ့အောင်နှက်ကြီးရဲ့ခြေအားတွေမြေမုံတွေနဲ့စွန်းထင်းညစ်ပေနေလို့ကြောက်ပြားပေါ်ရေလောင်းတန့်စင်ပုတ်တိုက်လိုက်တယ်။ခွေးစီရအစွန်းအညစ်တွေပျောက်သွားတော့ကြွေပြားအဝိရှော့ခုံပေါ်မှာကြည်လင်သောရေပြင်တင်ကျန်ရစ်ခဲ့တယ်။ရေဟာမှန်သားခဲ့သို့ရှိနေတယ်။ဒီမှာပဲကြောက်ပြားပေါ်ရှိမှန်သားရည်ပြင်းထဲမှာမမျော်လင်းတဲ့မျက်နှာလေးတစ်ခုတဖြည်းဖြည်းပေါ်လာခဲ့တယ်။မခင်ရွှေဟုတ်မဟုတ်ပါမလားလို့ခယူးဆိုင်ကြည့်နေစေမှာကြွေပြားစီကြောက်ခုံမှန်သားရည်ပြင်းထဲမှာထင်ရှားတဲ့လူမျက်နှာတစ်ခုသူမှပြပြင်းထင်ရှားစွာမြင်လာရတယ်။၎င်းမျက်နှာထင်ထင်ရှားရှားမြင်လာရတဲ့အခါလက်ထက်ရရှိကွက်လွတ်ကျသွားပြီးအလံတကြားအော်ဟစ်လိုက်တော့တယ်။သူမရဲ့အလံတကြားအော်လိုက်တဲ့ကြောင့်အိမ်နီးချင်းတွေပြေးဝင်လာကြတယ်။တချို့ကမွေလာလို့မိကြတယ်တချို့ကမီးလက်နဲ့မှတ်လို့ရေပုံးတွေနဲ့ပြေးဝင်လာကြတယ်။သူတို့ပြေးဝင်လာတဲ့အချိန်မှာမခင်ရွှေလဲကြပြီ။တတိလက်ချင်းတို့လိုဖြစ်နေပြီ။အိနီနာချင်းတွေကဝိုင်းထုပွေလှုပ်ပြီးမေးစာမြန်ကြတယ်။မခင်ရွှေကြောက်လန့်လုံးလို့နေရလို့တအားဖတ်ပြီးအသားတွေတုံးနေတယ်။မကြခင်သူမအိနီနာချင်းတွေကိုမြင်ရပြီ။အသိစိတ်တွေပြန်မှန်လာခဲ့တယ်။ဖြစ်စဉ်ဝိုင်းမေးကြလို့မခင်ရွှေကအဝေးလျှော်ကောင်ကြောက်ပြားရည်ပြင်မှာပေါ်လာတဲ့မျက်နှာအကြောင်းပြုတ်ပြလိုက်တယ်။အိနီနာချင်းတွေကသူမပြောတဲ့အဝိရှော့ကြောက်ပြားရှိအောင်ဝိုင်းအောင်ကြည့်ကြတယ်။ကြွေပြားစီအဝိရှော့ကြောက်ပြားပေါ်မှာတပေပတ်လည်ခဲတင်ကျန်နေရဲ့ရွှေပြင်းအလွယ်ပြီးဘာဆိုဘာမှမတွေ့ကြရ။ဘာမှမရှိပါဘူးခင်ရွှေရဲလို့ပြောပြတဲ့အတိုင်းမခင်ရွှေကသူကိုယ်ရာမြင်ရပါလို့စွပြောခဲ့တယ်။အိနောက်အိနီနာချင်းတွေကချုံမော်ဖြောင်းဖြားပြီးအိမ်ပေါ်ပြန်ပို့ပေးပြီးဝိုင်းဆောင်ပေးခဲ့ရတယ်။ဒီအကြောင်းကိုယောက်ျားလို့သူပြန်ရောက်တော့မခင်ရွှေကသူမနဲ့တမီးလို့သူကြုံရပုံကိုပြောပြတဲ့အခါကိုထုံးမြန်မျက်နှာတစ်ချက်ပြက်သွားခဲ့တော့လေမဖြစ်နိုင်ပါဘူးနင်တို့တယောက်ယောက်ကအယူလောက်တာနေမှာပါလို့ပြောပြီးအတွေးလုံးစိတ်ကူးလုံးနေတော့နေမှာပါလို့ပြောပြီးထမင်းဝဝင်လိုက်လေထုံးညာတော့လူပိလူရွတ်ကြီးထုံးမြန်ကိုယ်တိုင်တရှည်ဆွဲပြီးတိုင်းကွက်နေရတဲ့ဘဝကိုရောက်ချင်းမလားရောက်ခဲ့ရတော့တယ်ထုံးမြန်ထူးဆန်းကြောက်စရာကောင်းတဲ့အိမ်မက်ဆုပ်တစ်ခုမြင်မှတ်ခဲ့ရတယ်ဒီလိုအိမ်မက်မျိုးတစ်ခါမှသူမမှတ်ဖို့ခဲ့အိမ်မက်ထဲမှာအသားမဲမဲခန်းခန်းကိုင်းမျက်လုံးပြပြတွားခေါက်ခေါက်နေမိမှကြီးတယောက်ကစပင်ရှိဖားရချပြီးသူ့ရင်ဆိုင်နေတယ်။အဖွားကအသက်ကြီးကြီးခါကိုင်းနေပြီမဲ့အတန်းကမာတင်းနေတယ်။သူ့မျက်နှာပေါ်မှာဒေါသရိုက်တွေကိုလည်းတွေ့နေရတယ်။ထုံးမြန်နေငါပစ္စည်းပြန်ပို့မလားမပို့ဘူးလားပြော။ကျုပ်ကခမည်းပစ္စည်းဖားယူလို့လည်းပြော။သူကလည်းအဖွားအိုကိုခယူးမဆိုင်တယ်လို့ပြောပြီးနှင်းထုတ်လိုက်တယ်။နေယူသွားတဲ့ပစ္စည်းနေမသိဘူးလား။ကိုယူတဲ့ပစ္စည်းကိုမသိဘူး။ဟဲ့အကောင်ရဲ့နေယူသွားတာကြောက်ပြား။ဟောဟိုမှာအဝိရှော့ကောင်လုထားတဲ့ကြောက်ပြား။နေယူသွားတာငါပစ္စည်းပဲ။နေအခုပြန်ပို့မလားမပို့ဘူးလားပြော။မပို့ဘူးဗျာ။ဘာလို့မလဲလှုပ်ဆန်း။ထုံးမြန်ကပမာမခန့်ပြောရင်းအဖွားအိုကိုစင်ခေါ်လိုက်တယ်။အဖွားကြီးကမျက်ထောင်နေချင်းနဲ့ဒေါသတကြီးကျင်းဝါပြောဆိုပြီးဖြုံးဆိုအဝိရှော့ကောင်ကြောက်ပြားကိုကောက်မလိုက်တယ်။အံ့ဩစရာကောင်းတာလူနှစ်ယောက်မမရတဲ့ကြောက်ပြားကြီးဟာပင်ချောက်ချောက်ခါကိုင်းကိုင်းအဖွားအိုရဲ့လက်ထဲမှာဆွေကနေပါလာခဲ့တယ်။ထုံးမြအံ့ဩလို့မျက်တောင်မခက်ကြည့်နေစင်ပါပဲ။အဖွားအိုရကြောက်ပြားရစက်ကူချက်ပြားကင်လာတဲ့အလားလက်နဲ့ဖက်နဲ့ကင်ပြီးပြေးလာရင်သူ့ကြောက်ပြားနဲ့ဖိတက်ဖို့လှုပ်တော်တယ်။လုံရင်ထွေးရင်ထုံးမြလဲကျသွားတယ်။သူ့ထူးဆန်းလာတဲ့အဖွားအိုနဲ့ရှင်လို့မလုံးနိုင်ခဲ့။အဲဒီမှာသူ့ရှင်ဘက်ပေါ်လေးလံလာတဲ့ကြောက်ပြားကြီးကပြေးကြလာတယ်။သူ့အသက်ရှူလဲကျက်လာတယ်။အင်အားရှိသမျှရုန်းကန်ပြီးမဲ့ကြောက်ပြားကြီးကမကြွားပဲပိုးရွှင်ပြလာတယ်။သူ့အသက်အတွက်စိုးရိမ်လုံးလုံးတစ်ခုလုံးချွေးတိချွေးပေါက်ကြမှာရုံးကဲတွန်းဖက်ဖြစ်တယ်။ပါဇက်ကလည်းစနီးတဲ့ရဲ့နာမည်ကိုခေါ်ပြီးအခုအညီတောင်းနေမိတယ်။ကြောက်ပြားပြနေတဲ့အလေးချင်းကြောင့်သူ့အသက်ရှူလို့မဝါတော့နောက်ဆုံးသူ့ဖျားဖျားလို့ပါဇက်ကအော်ရင်အားကုန်စောက်တွန်းလိုက်ရ။ရှင်ဘက်ပေါ်ကကြောက်ပြားရောအဖွားအိုကြီးပါလွှင့်ပြလိုက်တယ်လို့လွှင့်စင်ပြီးချမ်းအပြုံရောက်သွားတယ်။အဲ့နောက်တအိမ်လုံးစုညံ့နေတယ်။သူ့မိမရဲ့အော်ဟစ်တန်းတမီးလုပ်သူရဲ့ငိုတန်းတွေကိုသူကြားနေရတယ်။အိမ်မက်ကနိုးလာခဲ့တဲ့အချိန်အိမ်မက်လို့သူမမြင်အမှန်တကယ်ဖြစ်နေတာလို့ယူဆပြီးအမောင်ထဲမှာပဲငှက်ကြီးတောင်တောင်လှမ်းဆွဲနှော်ပြီးအ
အရှိတကောင်ဖွင့်မင်းအိမ်ပေါ်ကခုံဆင်းချလိုက်တယ်မကြခင်မီးရွေလင်းလာတယ်သူ့မိမအလန့်တကြားအော်တန်ကြောင့်အိမ်နီးနားချင်းတွေနိုးပြီးပြေးဝင်လာကြတယ်လက်နှိတ်တမီးရောင်နေနဲ့သူ့ကိုယ်ပေါ်ကြာလာတယ်ငှက်ကြီးအောင်တက်ရှိကိုကမ်းပြီးဟိုကြည့်တီကြည့်လုံနေတယ်သူ့ကိုမြင်တဲ့အခါအားလုံးစက်မဝင်ရဲပဲအဝေးကနေပြီးဓာတ်ဟုတ်ချဖို့ဝိုင်းပြောကြတယ်သူ့မိမမက်ခင်ရွှေရလဲအိမ်ပေါ်ကပြေးဆင်းလာပဲသူ့ချီအဆောင်ဖတ်ပြီးငိုယူတောင်းမနေတယ်ဒီရောမှာသူအမှန်တကယ်အိမ်မက်မက်ပြီးထရောင်နေမယ်အတိအကျတည်လိုက်ရတယ်။သူ့ခေါင်းထဲကိုအတိတရားတွေပြန်ဝင်လာခဲ့ပြီ။သူခြံစည်းရိုးအပြင်လှမ်းကြည့်လိုက်တယ်။အိမ်မက်ထဲကသူ့ဒုက္ခလာပေးတဲ့အဖွားအိုကြီးမရှိ။သူ့အိမ်နီးနားချင်းတွေပဲရှိနေကြတယ်။သူ့ဓာတ်ကိုပစ်ချလိုက်တယ်။ရေစီဝင်းချင်းကိုလှမ်းကြည့်လိုက်တော့ကြောက်ပြားရဒီအတိုင်း။သို့တော်ထူးခြားတဲ့ဖြစ်ရပ်တကူကတော့ရှိနေသေးတယ်။တခြားမဟုတ်။အောင်နဲ့ကြီးကကြောက်ပြားပေါ်မှာငုတ်တုတ်ထိုင်မယ်။ချန်ပီယံငေးကြည့်ပြီးဆွဆွငင်ငင်ဦးနေတာဖြစ်တယ်။မကြခင်အသိမိတ်ဆွေတွေကဦးကြောင်ကြောင်ဖြစ်နေတဲ့သူ့ဝိုင်းထိန်ချော့ပြီးအိမ်ပေါ်ရောက်တော့ဖြစ်စဉ်ဝိုင်းမိကြတယ်။သူ့မိမကလည်းဘာဖြစ်လို့လဲလို့အမောတကောမိတယ်။သူ့ကိုယ့်အပြင်းနဲ့ကောင်မို့အမှန်ဝင်ခံရခံနေတယ်။သို့တော့သူ့တို့မိသားစုအတွင်မှာဒီကြောက်ပြားရောက်လာတဲ့အချိန်အစပဲထူဆန်းအံ့ဩဝဲရတွေနေ့စဉ်လုံးလုံးကြုံနေရတာသူသိတယ်။သိတော့လည်းမဖြစ်နိုင်ပါဘူးဆိုတဲ့ခံယူချက်နဲ့သူ့ဥပိ္ပခါပြုခဲ့တယ်။အခုအိမ်မက်ထဲမှာသူ့မိသားစုပြောတဲ့အဖွားရဒီကြောက်ပြောက်လာတောင်းမင်းသူ့ကိုပါသူ့စနီးတဲ့ရဲ့မျက်နှာကြောက်ရွံ့ငိုကြွေးနေတဲ့တမင်းငယ်ရဲ့မျက်နှာကိုစိတ်ထိခိုက်စွာလှမ်းကြည့်ပြီးတောင်းမန်စကားဆိုပြီးအများရှိမှသူ့ရဲ့စွတ်တက်ရွတ်လောက်ရဲ့အမှားအကြောင်းဝန်ခံပြောကြလိုက်လေတဲ့ဖြစ်ပေါ်လာဒီလိုမြို့အနီရှိသုတ်တန်ကိုမြို့ပြင်ပြောင်းရွှေ့မယ်ဆိုလို့ဖြိုပြက်ထားတဲ့အုတ်ကူကအုတ်ကျိုးအုတ်ပဲ့တွေကိုမြို့ပြင်သူ့တို့ကနဲ့တဲပို့ပေးရတယ်တချို့သောအုတ်ကူပိုင်ရှင်မိသားစုတွေကခူဟောင်းနဲ့အရိုးတွေကိုပြန်ယူပြီးတုတ်တန်အစ်စ်မှာပြန်လေခူသွင်းအစ်စ်လောက်ကြတာကြောင့်အရိုးတွေတဲပို့ပေးရတာလည်းရှိတယ်။ဒီမှာသူဖြိုဖျက်ထားတဲ့အုတ်ကူကြီးတစ်ခုရှိရကျွေပြားစီထားတဲ့အခင်းပြားအကောင်ကြီးတစ်ခုသွားတွေ့ရယ်။ကြောက်ပြားရေချိုးခုံအဝိရှော်ခုံလှုပ်လို့ရတယ်။အဲ့ဒါနဲ့၎င်းကြောက်ပြားကိုကားပေါ်တင်ပြီးယူလာခဲ့လိုက်တယ်။သူ့လိုလူစားတွေဒီတုတ်တန်ဟောင်းထဲမှာတွေ့နေရတယ်။တချို့ကခူပြက်တွေကကောင်းတဲ့အုတ်တွေရေးယူပြီးစုထားကြတယ်။၎င်းအုတ်တွေကိုပေါ်ချောင်ကောင်ကြိုက်သူတွေထံခက်တီတီရောင်းစားဖို့လှုပ်ကြတာပဲဖြစ်တယ်။တချို့ကမဲတိလို့ဝဲမိကြတယ်။တချို့ကဟိုဟိုဒီဒီသုံးဖို့ဝဲကြတယ်။ဒီပစ္စည်းသုံးကောင်လားမသုံးကောင်လားသူနားမလဲ။ပရာဝိညာဉ်ဆိုရလဲသူကတိတ်ယုံချင်တာမဟုတ်။ဒီကြောက်ပြားကလည်းသူမယူရင်တခြားယူမယ်သူကရှိနေတယ်။လူချင်းတို့စကားတော်ခေါ်နေကြလို့။တူတူဆိုရရင်တုတ်တန်တင်ဆိုင်ဟောင်းကူပြက်ရှိရအခင်းကြောက်ပြားရဲ့သူတို့အိမ်မှာအဝေးလျှော်ကောင်အဖြစ်ရောက်လာခဲ့တယ်။သူ့မိမမက်ခင်ရွှေရောတိုင်အိမ်ဟောင်းဖြတ်ပြီးရွှေချိုးကခွာယူလာတဲ့ပစ္စည်းလို့ညာပြောထားခဲ့တယ်။ဟောအခုမမျော်လင်းတဲ့ထိတ်လန့်ခြောက်ခြားပွဲကအံ့ဩစမ်းချက်ဖြစ်ရတွေကိုနေ့စဉ်လိုလိုမိသားစုသုံးယောက်ကြုံခဲ့ရပြီ။မိုက်လိုက်ပါပြီမောင်ထွန်းမြရာ။တုတ်တန်တင်ကြရပစ္စည်းဆိုတာအမင်္ဂလာပစ္စည်းကမသုံးရဘူးမယူရဘူး။ခိုက်တက်တယ်မောင်ထွန်းမြရဲ့။ဒီမှာအသက်ကြီးကြီးဘာကြီးဥဆိုင်ဆိုသူကထွန်းမြကိုကြည့်ပြီးပြောတယ်။သူများတွေအုတ်တွေယူနေရမြင်တော့တုံးလို့ရတယ်မှတ်လို့ဘာကြီးဟာဒီအရွယ်ရောက်နေပြီဥစ္စာဘဟုတုတ္တလည်းရှိမှာပေါ့ကွာဒါမတန့်တဲ့အမင်္ဂလာပစ္စည်းလို့ခေါ်တယ်တေသူအတွက်မြုပ်နဲ့အပိုင်ပေးထားတဲ့ပစ္စည်းကွအဲ့ဒီပစ္စည်းမျိုးတို့အသက်ရှင်လျက်လူတွေအတုံးမပြူကောင်းအဲ့ဒါတွေကိုလမ်းခင်းပြည့်ရင်ကိစ္စမရှိဘူးအခုမင်းဖြစ်တဲ့ဖြစ်ရက်ကကွယ်လွန်သူဝိညာဉ်ကလည်းအစွဲအလန်းကြီးကြီးနဲ့မကျွတ်မလွတ်နိုင်မယ်သူ့ဥစ္စာကိုမှတ်နေလို့မရမကလာပြန်တောင်းနေရမိုးနဲ့အဲ့ဒီပစ္စည်းကိုအ мян တဲပြီးပြန်ပို့လိုက်ကတူမပို့ရင်ဒီထက်ဆိုးနိုင်ွယ်ရှိတယ်။ဒါကြောင့်ဟိုကောင်အောင်နဲ့ကြီးညာတိုင်းဥနေတာ哦။အဲ့ဒါနဲ့မိုးလင်းတဲ့အခါ၎င်းကြွေပြားစီကြောက်ပြား哦။ကားပေါ်တင်ပြီးတုတ်တန်အသစ်ရှိအောင်သွားပို့ပေးလိုက်တယ်။တုတ်တန်ရောက်တာနဲ့၎င်းကြောက်ပြားရောလူကူနဲ့မချာပြီးပစက်ကလည်းအမေဝိညာဉ်ခင်ဗျာ။အမေရဲ့ပစ္စည်းကိုကျွန်တော်လာပြန်ပို့ပေးခဲ့ပါပြီ။ကျွန်တော်တို့မှိုင်းလွန်ရင်လည်းခွတ်လွတ်ပါ။နောက်လည်းမနောက်ရှက်ပါနဲ့တော့။ကျွန်တော်တို့ကောင်းမှုကုသိုလ်လုပ်ရင်လည်းအမေကိုအမြောက်ဝေပါမယ်။တာရုခေါ်ပါအမေခင်ဗျားလို့ပြောဆိုပြီးထားခဲ့လိုက်လေ။၎င်းတော့အိမ်တန့်သွားအောင်မြေတန့်သွားအောင်လူကြီးသူမာတွေလက်ညွှန်ချက်အရတန်ခါ၃ပါးပြင်ပြီးစွန်ကက်ပိတ်နာပြီးအိမ်ချံအနှံ့ဆံမန်းတန်းမဲတွေပဲကျဲလိုက်တယ်။တယောကင်မွန်းတွေနဲ့ခေါင်းလျှော်ရေချိုးလိုက်တယ်။ရေစက်ချချင်ရလဲအိမ်မထက်ကကြောက်ပြားပါရှင်အမေကိုရှီမှန်းပြီးအမြောက်ပေးဝေလိုက်တယ်။ထို့အချင်းအဆပင်ထိုင်လန်ကြောက်ရွံ့ပွဲဖြစ်ရတွေကိုလည်းလုံးဝမဖြစ်တော့ဘူး။နားထောင်ပေးကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာညချမ်းလေးဖြစ်ပါစေရှင်။